နှစ်တွေကြာတော့ခါအဖေနဲ့အမေမှာသပင်ဖြူပါရင်တွန်းလာအိုမင်းလာကသာသမီအတွက်ဝိနည်းမပြတ်နိုင်မှာကြည်ရဆုံးတဲ့တနေ့မှာသာကခွဲခွာသမီးကလည်းခွဲခွာသွားတာချစ်လေချစ်မရအတွက်သာအချစ်စံဝင်သွားကြတာအဖေအိုအမေအိုကြီးခမရသူတို့တိုင်းမဝိုင်းနဲ့အတူနေဖို့ခက်လာပြန်လာအိုးတော့ကကြုံရအဖေအိုကြီးလည်းမဖြေသားပါအမေအိုကြီးလည်းဝေဒနာပါအိမ်အိုကြီးလည်းနှစ်ယောက်တည်းပါအချစ်တော်မဝါလေးတဲ့မှာကြံခဲ့ရပြီအဖေအမေပါကျွန်တော်ငယ်စဉ်တောင်းကြီးခလေးပေါ့လူမမသိတဲ့အရွယ်ကလေးမှာဦးဝဲလို့ကိုတတ်ခါစားအရွယ်ကလေးခါအဖေနဲ့အမေရဲ့ရင်ဝင်ထဲမှာထွေးပွင့်ယူရကျင်နာမှုတွေကျွန်တော်တို့သာသမီတိုင်းအပြည့်ဝခံစားကြရပါပါတယ်ကျွန်တော်တို့အရွယ်လေးရောက်စကားလေးမပိကလာနဲ့အဖေအမေလို့ခေါ်လိုက်တဲ့အခါပေါ့အဖေနဲ့အမေရဲ့ရင်ထဲမှာပီတိတွေဖြစ်ခဲ့ရတာပေါ့ဟာကြည်စမ်းမိမကြီးငါတို့သားလေးကအဖေအမေတောင်ခေါ်ရနေပြီငါတို့သမီးလေးကစကားလေးမပိကလာနဲ့ပြောတတ်လိုက်တာဟာဆိုပြီးတော့လူတကာကိုလဲကြွားခဲ့ရတာပေါ့ဗျာမကြပါဘူးကျွန်တော်တို့သားသမီးတွေနည်းနည်းလေးအရွယ်ရောက်လာမိပါပြီပညာတွေသင်ကြားဖို့ဆိုပြီးကျောင်းတော်ကြီးကိုပို့ခဲ့ကြတာပေါ့သားသမီးတွေကပညာတွေသင်ရင်းနဲ့အရွယ်ရောက်လာပညာတွေကစုံလာတဲ့တနေ့မှာအဖေနဲ့အမေသားတို့သမီးတို့အိမ်တော်ပြုတော်မယ်လို့အဖေနဲ့အမေကိုပြောလိုက်တဲ့အခါအဖေနဲ့အမေရင်းထဲမှာကောင်းကင်ကမိုးကြိုးကြီးပြချလိုက်တယ်ခံစားလိုက်ရတာပါအော်ငါတို့သားတွေသမီးတွေကိုခလေးလေးတွေလို့ထင်မှတ်နေကြတယ်သူတို့လေးတွေကအရွယ်ရောက်လာလို့အိမ်တော်ပြုကြတော့မယ်ဆိုပါလားဒါပေမဲ့လေအဖေနဲ့အမေကမရှိတဲ့ကြားတဲ့ခါငါသားလေးတော့လူပုံအလယ်မှာမျက်နှာအငယ်မှာဆိုးလို့ဆိုပြီးမင်္ဂလာပွဲကြီးတွေကိုခန်းရင်ကျင်းပပေးခဲ့တာပေါ့သားသမီးတွေကတော့အိမ်တော်ရသားလဲကြတော့မိဘရဲ့ရင်ဝင်ကနေပြီးတော့ခွဲခွာထွက်ပြီးတအိုးတဲ့အိမ်ထူထောင်ခဲ့ကြတာပေါ့ဗျာအိမ်တော်ရဲ့သားကြသွားတဲ့သားသမီးတွေငါသားတို့ငါမရတော့ရဲ့ဆိုပြီးတော့အလုပ်တွေကိုကြိုးစားရုံးကရှာဖွေခဲ့တယ်ဘိုးငယ်စဉ်တောင်းကြီးကလေးဘဝကတဲ့အခါလူလာမြောက်တဲ့အရွယ်ကြီးပြုစုဆောင်ရှောက်ကျွေးမွေးခဲ့တဲ့အဖေနဲ့အမေရဲ့မြတ်တာတရားတွေကိုတော့ကျွန်တော်တို့သားသမီးတွေမိနေခဲ့ကြပါတယ်အဖေနဲ့အမေခမလာသားတွေသမီးတွေတက်လုံးအတူတူနေသွားရှင်တာပေါ့မိမကြီးငါတို့သားသမီးတွေကအိမ်တော်ရသားကြတယ်တအိုးတိမ်ထူထောင်သွားရပြီဟာငါတို့တယောက်ဘယ်လိုနေရတော့မှလဲအမေကလေအော်ယောက်ျားရဲ့ငါတို့သားသမီးတွေအိမ်တော်ပြုပြီးအိမ်တော်ခွဲသွားတော့ငါတို့နေစရာအိမ်ကြီးပေါ်တော်ပေါ်ဟာဒီလိုနဲ့အဖေနဲ့အမေဟာသူတို့ရဲ့ချစ်လာပါတယ်ဆိုတဲ့သားလေးနဲ့အတူတူလိုက်ပြီးနေကြရတာပေါ့
တိတ်မကြပါဘူးချွေးမရဲ့ညွန်ညင်ပြစ်ပယ်ခြင်းကိုခံရလို့အဖေနဲ့အမိတ်ခံပြန်လာခဲ့ရပါတယ်ဒါကိုလေအမေကယောက်ျားတဲ့ဒီကငါတို့သားလေးနဲ့မနေရတော့ဘူးဆိုတော့ငါတို့မှာသမီးလေးရှိသေးတာပဲတဲ့ငါတို့သမီးကလေးနဲ့အတူတူသွားနေရမှာပေါ့တဲ့အဖေကလေအော်မိမရဲ့နေအခုချိန်လေးတော့မှာပဲနောင်တော့မရသေးဘူးလားငါတို့ကိုချစ်လာပါပြီဆိုတဲ့သားအဖေနဲ့အမေနဲ့သားတစ်သက်လုံးလောက်ကင်ပြီးအိမ်ဦးခန့်မှာထားပါမယ်ဆိုတဲ့သားကသူ့မိမကိုကြောက်ငါတို့ကိုသူ့အိမ်ပေါ်မှာနှင်ချလိုက်တဲ့ဟာနေငါနေတို့တပီးကလေးနေငါလိုက်ပြီးအောင်ပါတယ်လားနေသမီးနဲ့လိုက်နေခြင်းပါထားပါတော့နေ့တမန်အပြင်ကနေမူးယူပြန်လာတဲ့ငါတို့နှစ်ယောက်ကိုဆဲဆိုကျိန်းပေါင်းပြီးတော့အိမ်မော်ကနေထပ်ပြီးနေချလိုက်ငါတို့လင်မြန်းမြောင်ဘလို့မျက်နာမျိုးနဲ့ပြန်လာရမှာလဲဟာဘယ်သားသမီးမျိုးလိုက်မနေခြင်းမတော့နဲ့ငါတို့လောက်ကင်စားနိုင်တယ်ငါတို့နေလောက်ကင်စားမယ်လောက်ကင်မစားနိုင်တဲ့ခွက်ထဲပြီးလမ်းလဲကောင်မှာသွားတောင်းစားမယ်ဟာဘယ်သားသမီးကိုငါတို့မခတော့ဘူးတဲ့ဘယ်သူမပြူမိမိဘောတဲ့ငါတို့ကငါတို့သားသမီးတွေကိုချစ်လို့အလိုလိုက်ခဲ့ကြငါတို့မြစ်တာထားတယ်လို့သူတို့ကငါတို့မှမြစ်တာပြန်မပေးနိုင်တဲ့ဟာငါတို့မနေခြင်းမနဲ့သားသမီးတွေကိုလည်းအပြစ်မတင်ပါတော့နဲ့ငါတို့မိသားစုတွေအတူတူနေခဲ့မှုတဲ့အင်္ဂလိပ်တွေမှာအတူတူပြန်နေကြရအောင်ဆိုပြီးတော့အဖေနဲ့အမိတ်ခမကျွန်တော်တို့ငယ်စဉ်တောင်ကြီးခလေးပေါ်တော့မိသားစုတွေအတူတူနေခဲ့မှုတဲ့အင်္ဂလိပ်တွေမှာအထီးကျန်စွာနဲ့ကြံနေခဲ့ရပါတယ်ဒါကိုကျွန်တော်ကအထီးကျန်စွာနဲ့ကြံနေခဲ့တဲ့အဖေနဲ့အမိကိုအကြည့်တံဘဝလေးအဖေနဲ့အမေကျွန်တော်ကအချင်းလေးနဲ့ဒီဆိုပြရခြင်းဖြစ်ပါတယ်သာသမီတိုင်းမိဘတွေကျွေးတဲ့ခမင်းကိုပြုံပြုံလေးတွေနဲ့စားခဲ့ဘူးအသက်အရွယ်ကြီးလာတဲ့မိခင်ဖဝရီအနဲ့ကြရင်ပြုံပြုံကလေးတွေနဲ့ပြန်ပြီးကျွေးနိုင်ကြပါလိမ့်ဦးဝဲလူမူကလူလောကကိုစရောက်လာအဖေနဲ့အမိရင်ဝင်ကြမှာဖဝါလက်နှလုံးမခုံးလက်နဲ့တစ်ပါအကျဉ်းနာသမှုတရားကပါပြမကြည့်သွားဆောင်ရှောင်းလာမယူစနဲ့စေတနာပါမညူပန်းလေးအဖေအမိပါလူလာမြောက်အောင်